မကွေးတိုင်းဒေသကြီးမကွေးမြို့နယ်မှာစက်တင်ဘာလ20ရက်နေ့မနက်ပိုင်းထုတ်ပြန်ချက်အရCOVID-19 အထူးပြုလူနာရှိဦးထပ်မံတွေ့ရှိခဲ့လို့တိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနကသိရပါတယ်။မကွေးမြို့နယ်ကြာခံရွာကရန်ကုန်ပြန်9ဦးစာစီရက်ကွက်ကအထူးပြုလူနာရဲ့မိသားစုဝင်2ယောက်နဲ့ရခိုင်ပြည်နယ်မြောက်ဦးမြို့ကပြန်လာတဲ့သူ2ဦးမှာ COVID-19 ရောဂါပိုးတွေ့ရှိခဲ့တာဖြစ်ပြီးတော့အသက်10နှစ်ကနေ83နှစ်အထိပါဝင်တယ်လို့မကွေးတိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနလက်ထောက်ညွှန်ကြားမှုဒေါက်တာခင်မောင်တန်းကဒီဗီဒီယိုကိုပြောပါရစေ။အဒီပြုလူနာတွေကိုတော့မကွေးတိုင်းပြည်သူ့ဆေးရုံနဲ့တင်ကြားရေးဆေးရုံတွေကိုပို့ဆောင်ကုသပေးမှာဖြစ်ပြီးတော့လူနာနဲ့ဆက်ဆက်ခဲ့တဲ့သူတွေကိုစုံစမ်းဖော်ထုတ်ကကွာရန်တင်းထားရှိပြီးတခွဲနမူနာပေးဖို့စစ်ဆေးသွားမယ်လို့ဆိုပါရစေ။မကွေးတိုင်းဒေသကြီးအတွင်းကမြို့နယ်ရှင်းမြို့နယ်မှာ COVID-19 အဒီပြုလူနာ24ယောက်တွေ့ရှိခဲ့ပြီးယောဂဗိုလ်ကင်းစင်လာသူ3ယောက်ဆေးရုံဆေးလူနာ2ယောက်နဲ့19ယောက်ကတော့ဆေးဝါးကုသမှုခံယူနေတယ်လို့တိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနကနေသိရပါပါတယ်ခင်ဗျာ။